Ce l'ho, ma... Il vero. Qui verrà l'Ivra, no? E da un cellare che gli dà un cavio. Qui verrà l'Ivra che gli dà un piacere allo salmio, papà, no? Lo dica, ne vedi, un piacere allo salve. A di papà, no? E lo vedo su niente, io verrà due giorni qua nel Miami. ตัวอยู่เลยเมียแม้ไอ้ลูกผิดมาพอที่อุบกะเอาดีเนาะไปชาติอ่ะมาชาติเนี่ยนะตะเกรอที่ตะชาไอ้ไอ้ชื่อเนี่ยหาตะคู่ตีนิราမျိုးตีเราไม่เข้าเนี่ยนะมาชาติอ่ะชาติไม่ดีเลยเนาะเออพอที่ก็อ่ะตาจังนี่ก็ดีนะตาจังผิดตาเนี่ยจุอ่ะเนี่ยผิดมาโหดๆดาจริงไปดูดูบรรคนาดิบ่ยอมมาดิโหดๆน้าสายขึ้นมาอ่ะไอ้ไงก็เนี่ยตีเราหมดเนี่ยเนาะ ก็เสร็จไปเนี่ยแล้วเนี่ยเนาะเข้าตัวคือว่าโหดีเจ้ามาโหเตียเป็นเลยอะไรเนี่ยดีเลยด้วยที่ก็เราเนี่ยอายชิดเอาเนาะอืมคือจะอยู่เอาว่าเอ้ยอยู่แล้วไม่ตัวอะไรไม่ผิดเอาไม่ละได้หรอกไม่เอาตีได้ผิดได้ด้วยก็แล้วไปชุบไม่ตัวเอาอืมเอาไปจ่ายเลย แล้วก็เลยไอ้เดียวไปเอามาคู่มาด้วยอะไรท่าจ้ะจุยาบ้าไปเข้าจ้ะหมดเนาะไอ้โรเมนส์เดียวมาเรียกเขาอยู่เดียวว่าเนาะแล้วจุยาเลยเดียร์เลยผมก็หนีได้หนีได้จุยาสุดท้ายจ้ะเนี่ยลิงาเซลล์มาเลยชีวิตเด็ดเนี่ยพอมาเลยแล้วเราเลยขายตัวก็รู้แต่คู่ไปเลยจ้ะอ๋อไอ้ลิงาเซลล์มาเนาะฮ่าอุ้มมีเนี่ยท่าไปด้วยขาย ช่วยจะหัวดิล่ะอ๋อคุณเลยเปิดโตเลยรู้ยอมมาเปียสอเมียแหละอืมเป็นรู้ว่าจําไม่รู้อืมเข้าเนาะอืมที่เป็นลูกศิษย์น่ะไปยากเลยเนี่ยบ่อืมตู้เนี่ยเพิ่นไม่แน่สัตว์เรียนแล้วถ้าโตรู้ไว้กว่าดิล่ะอืมอืมคันไหนคิดตัวเอาเรียกว่าผิดกูเนี่ยถ่าแล้วดูไม่ถ่าอืมแม่ลูกศิษย์น่ะเหรอ ที่อุเบเมไอ้ท่าได้หาวที่ไล่ได้ก็จะรอบาผิดลูกตะลอกท่าราตรงไม่ยอมบ่เนาะอืมถ้าตุ้นกัวอุเบเสียบ่เนาะอืมพี่โดนแล่ท่าไปนอกจ๋าแล้วตัวเออหลอนอยู่ตัวอยู่เนาะอืมแต่หลอนอยู่ตัวไปนอกไปจ๋าแล้วตัวเนี่ยก็มาละเลยตัวเมียนน่ะเว้ยเนาะ คือเมียนาผิดแต่ตลอดเลยเออโซเมเนี่ยบ่ติว่าคําผิดบ่อืมเปลี่ยนดอกมาเนี่ยสุดแล้วตัวเมียบ่เลยดอกมาหน่าเราบ่ฮู้อ่ะเนาะอืมเออหลุเมียวหลูอ๋อเฮ็ดเส้นสู่ไปแล้วมุ้งตีไล่ไปตาไปเสร็จเนาะตะแกได้เสร็จเนาะตัวเริ่มผิดออกมาล่ะตัววิบัติอันนี้เนี่ยเสร็จแล้วเสียเปลี่ยนออกมาเว้ยเนี่ยเนาะ คือสิ่งเปลี่ยนตัวได้หาไม่ถูกเลยไม่ผิดอืมไอ้นอกคาโอ้เฮ้ยผิดได้ผิดจ้ะเราเนาะอืมไอ้หลุอยู่หมู่จ้ะเราอืมดูแลไอ้หลุผิดได้หรือสามีหลุเปล่าเราเนาะอืมโอ้ถ้าตื่นมากูวิเวกชีนี่ล่ะบ่ผ่องผู้ได้บ่บ่ผ่องผู้ได้แค่จ้ะเราอ่ะกิริยาผิดผู้อายุอ่ะกูเดียวก็ลงไล่ได้หาได้สาเลยเปล่าถ้าล่ะเราเนาะ โอเคดาผิดดาคิดดาผิดแล้วตัวบ่ล่ะเฮาดาเนี่ยหลุอยู่ก็ราบ่เนาะอืมไอ้ผิดตาบ่ล่ะไอ้ก็บ่มันสิเนาะที่อุบะที่อุยันน่ะสิชินาคือว่าผิดสิได้อย่างแล้วท่องซ่าท่องซ่าเอ้ยกูมาอุบะชีนี่ล่ะผิดแต่ด้วยก็แล้วกูตะพัดดูบ่มาเปลี่ยนไปแล้วสิทธิ์ตัดดิคราวนี้ถ้าจั่วละได้หาแล้วเว้ย ดาเลยกิริยาผิดดาเลยอายุเว้งหรอนะอ๋อวิเวยะอายุเนี่ยวิเวยะอาจารย์เนี่ยเท่าซะเลยวิเวยะเนี่ยเราไม่เอาเนี่ยเราไม่เอาเราไปเท่าซะไล่ได้ขนาดว่าดิกองเนี่ยรู้สึกมีมาดาจังจะดาได้อย่างผิดดาไปชาไปชาเลยอ่ะบ่เนาะไปชาตีเลยรู้สึกว่าเป็นรู้เพียงไปชาดาโตรู้ตัวเล็กเนี่ยไม่ติดหรอกอืมไปชาเลยสออที่อาจารย์จองที่อายุ
ဖြစ်တာကြောင့်အဲဒီဟာဒီလိုဖြစ်တာဟုတ်လို့ဆိုတာသိတာပေါ့နော်ဟုတ်ပါဘူးကိုယ့်လက်ကနေပြီးတော့အဲကျင်ကြီးကြီးကျင်ငယ်ကြီးကြိုက်ထားတယ်ဆိုတာကြိုက်ထားတယ်ဆိုရင်တော့ဒါကျင်ကြီးကြီးကျင်ငယ်ကြီးကိုကြိုက်တာလို့ယူတာပေါ့နော်ကြိုက်ထားတဲ့လက်ကမတန်ရှင်းနေဘူးလေပါဒါရှင်းနေမှတော့သိမသိတော့ဘောနော်နေတော့ဆိုတော့ကြိုက်နာကြိုက်စားတော့ကြိုက်ပြီးတော့လဲအဲလက်တွေပါလဲဆင်းချင်မှဆင်းအောင်တော့အဲလိုတုတ်တက်ပြီးတော့ပြလိုက်တဲ့ခါကျတော့မရှိတော့ဘူးမရှိဘူးပေါ့မရှိတော့ဆိုတော့ကျတော့ဒါကုလဘာဘာဖြစ်တာမဟုတ်ဘူးလို့ဘုရားကမရဘူးတော့မရဘူးအဲတကယ်လို့စားဝတ်တော့ဝယ်တခုသွားပြီးကြိုက်လိုက်မယ်ဆိုတော့ကြိုက်လိုက်မယ်ဆိုရင်သောဝေတော့ခရတော့အဲဆိုးတာမဟုတ်ဘူးကိုယ့်ရဲ့လက်ကဆိုးတယ်ဆိုရင်အဲဒီသောဝေတော့ခရတော့တော့ဆွဲတော့ဆွဲတော့ဟောဒါဆွဲတော့အဲဒီသောဝေတော့ခရဆိုးရဲ့ခါကျမှလက်ကိုကတမအရမှာပေါ့နော်ဘာချတိရတော့ဟောဒါလက်ကဘာတွေကြိုက်ထားခဲ့ဘူးလို့မစီကျော်လို့ဆက်လို့ဖြစ်တာဆိုတာပြောတော့ဟုတ်ပါဘူးအဲ့လိုလက်မှာတော့မတွေ့ရဘူးတွေ့ရမတွေ့ရပေမဲ့လို့လည်းပဲအဲ့လိုအကျိုးကိုကြည့်ပြီးကြတာလားတော့ဒီလက်ရဲ့အကြောင်းတစ်ခါပြန်ကြည့်လိုက်တဲ့အခါကျတော့ဟောလက်ပါပဲဆိုတာသိရတော့ပေါ့နော်အဲအဲ့လိုဝိဘက်ကိုဝိချပြီးသိရပြောတော့မရှိကြသေးတယ်လို့ဖြစ်တယ်ကွာလူတွေစီမှာလေအဲ့ဒါကတော့တကယ်ဝိဘက်မသိတာတို့ခုကြီးလောကကြီးတခုလောကအကုန်လုံးမသိတာပဲကွာအဲ့လိုဖြစ်တဲ့တော့ကတော့ဒါတော့ဖြစ်ရမှာပဲကောင်းတယ်ပြောဝိဝကုတိပြီးကလာဒီဝိဝကနေပြီးတော့ကိလေသာကိုဖြစ်စေတယ်ဆိုတော့သဘောပေါက်ဘူးကွာနော်ဥပမာယောက်ျားလေးတယောက်ကမိန်းမလေးကိုချစ်တယ်မိန်းမလေးတယောက်ကယောက်ျားလေးကိုချစ်တယ်လို့ဆိုရတာဘာဖြစ်တာလဲလို့ပြောကြတယ်နော်တကယ်တည်းကဘာဖြစ်တာလဲလို့ဆိုရှင်တော့ကိုယ်ကိုရှေးခါတော့ตายเอาชมอยู่แกผู้ใดอยู่นี่สิล่ะบ่เนาะดูเอาวิบัติขึ้นไปผิดไปเลยเนาะไอ้ลูกกังวานนี้เตี่ยวตุ่ยไปยายานี้เตี่ยวตุ่ยไปรู้สึกเองไอ้นี่ตัวแหละง้าโหชมอยู่ไหนเนี่ยง้าอลูไล่ไปง้าใจสอดไถเนี่ยนี่ถ้าสิล่ะเว้ยลูกทาวโยก็เหมือนมาบ่ล่ะมาสิดาวผู้ละกันเนี่ยเนาะအဲဝိရကမြင်တာတကယ်တိုက်တာဝိရမရှိသေးဘာမြင်ပါတော့နော်။ကောဝိရရှိပြီးသားပြီလို့ဆိုရတာကြ။အဲဒီကောင်လေးကိုအဲဒီကောင်မလေးကိုအဲ့လိုမြင်ရတော့တာပေါ့လား။မြင်တဲ့အခါကျတော့စိတ်ဝင်စားတော့တာနော်။ဟာချစ်စရာလေးပဲဆိုတာမျိုးပေါ့နော်။အဲ့လိုဆိုရင်တော့အဲဒီကောင်ကလေးကချစ်စရာရှိလို့လား။အဲဒီကောင်မလေးကရောချစ်စရာရှိလို့လားလို့မေး။အဲ့တော့ပဲမတိရဲ့လူကဘာမှဖြစ်ပါဘူးဟုတ်ဟုတ်တယ်မလားဖြစ်တယ်မတိရဲ့လူကဘာမှဖြစ်တာဖြစ်တယ်အတွက်သူစီမှာဖြစ်ရမရှိဘူးဟုတ်တော့အဖြစ်ရမရှိဘူးလို့တိရဲ့လူကတော့ဖြစ်ရလို့ဖြစ်သွားရင်ဟုတ်လားဟုတ်ပါဘူးအဲ့ဒါပဲကွာတော့အဲ့လိုဆိုတော့ဒီကိလေသာဖြစ်တယ်ကိလေသာဖြစ်တယ်ဆိုတာအာယုံဖြစ်တာမဟုတ်ဘူးတကယ်ကိုထင်ရှားပါတော့အဲငါ့ကိုလူတယောက်ကပြောတာလူတယောက်ကငါနဲ့ထောင်နေပါအတူတည်းသူပဲသူကနွားကြောင်းတယ်သူကဟောရဲပေါ့ကွာဦးညာနေတရာရဲ့မြို့ဖြစ်တယ်ဘာတဲခုံလားဟုတ်လားတဲခုံအဲတဲမြို့ကว่าเตโหမျိုးရဲ့အနောက်ဘက်ကထန်းကုန်းဆိုရွာရွာနဲ့မျိုးနဲ့တခြားစီပါအခုတော့စပ်ပါရောလို့ထင်တယ်မှန်ပါဘူးအဲအဲရွာတို့နွားကြောင်းနွားကြောင်းနဲ့ခကြကောင်မလေးတယောက်ကသူတို့ရွယ်တူပဲပေါ့နော်ပြောလို့နွားကြောင်းပါပဲအဲကောင်မလေးကတော့တော်ကိုရာနေတယ်ตัวติเชิงก็ดูแลคันละแกอ่ะโหลนะมาไปอืมเอาเนาะยันนี่เลยสร้าเจ้าจาลีนี่มีไอ้ตัวใจฉินน่ะเว้ยบ่เนาะอืมตู้แหละไอ้ลูกอ่ะใจด่าเว้ยบ่เนาะเออนัวเจ้านี่แหละตู้ก็แหละ
ไอ้กองเนี่ยใจตาเว้ยใจเดชสุดไอ้เจ้ามึงประสาทเนี่ยเปล่าไม่ได้หรอกอืมเข้าไปดูเอ้อดูเว้ยดูกุยแลนๆสวยเนาะเออไอ้กองมาเลียสวยอ่ะเนาะแต่ว่าพี่รู้แล้วไม่เห็นအရင်တော့ဒုက္ခခဲ့ရဘူးလို့လေအရှင်းထားတယ်ဗျာဟုတ်တော့လားနော်ဟုတ်ပါဗျာအရင်တော့ခံခဲ့ရဘူးဆိုတော့အဲဒီယောက်ျားလေးလည်းငါအဲ့လိုလုပ်လိုက်သူရမှာပဲလို့ထင်တာပေါ့နော်ဟုတ်ပါဗျာအဲလိုဖြစ်တာကအဲဒီယောက်ျားလေးကလည်းပဲပြောမဆွေတော့လူတက်ကလေးခွာတည်လားလူတက်ကလေးဆိုတော့ဘာလုပ်တာလဲဆိုလို့ရှိရင်သူကညာဘက်ဆွေအိမ်လေရတာပေါ့နော်ဟုတ်ပါဗျာအဲ့လေဆိုရင်တချို့ရွာတွေဆိုတော့လည်းပဲအိမ်ခန့်တဲ့အိမ်တော်မဟုတ်ဘူးကမှန်ပါအေးရဲ့ရှိရဒီကောဟိုတဲ့လိုဟာမျိုးပေါ့ကဆောင်းလိုဟာမျိုးလိုလိုအဖိလိုဟာမျိုးလိုလိုရှိလို့တော့ပေါ့နော်အဲ့မှာကတိကြီးတွေပါကြီးတွေလည်းရှိတတ်ကြတာလည်းထုံးတာပေါ့လားတော်ရွာတွေဆိုကြောက်လည်းမကြောက်ဘူးလေမှန်ပါဗျာအဲ့လိုအပြင်းမကက်ကလေးပေါ့ပါလည်းပဲအိမ်နေချတာပဲလားမှန်ပါဗျာအဲ့လိုတကောတော့တကောတော့မှသူတို့ကနေပြီးတော့အိမ်လဲကြတာပေါ့နော်အိမ်မိမကြီးဆိုရင်သူကဘာလို့ဆိုမိမကြီးအင်္ဂါတွေကိုရှောင်လိုက်တာဟုတ်ဘာမှလည်းမဟုတ်ပဲမဟုတ်ပဲနဲ့ဟမ်မှန်ပါခေါ်လဲတိလဲပဲသိတော့ပါပါဟောရမဖြစ်ဘူးပေါ့နော်မသိကြအောင်ဆောက်ပြီးတော့หนีလိုက်တာမျိုးပေါ့နော်မှန်ပါဗျာသူတို့ကလည်းအနိုင်ခံနေမှာပဲကွာနော်မှန်ပါဗျာသူပြောဆိုတမက်ကိုနိုင်တာမဟုတ်ဘူးအဲ့ဒါကအင်္ဂါကိုနိုင်တာနိုင်တာဟဲ့အဲ့လိုလောက်တာပေါ့နော်မှန်ပါဗျာအဲ့လိုဆိုအဲ့ဒီလူကလည်းပဲအဲ့လိုလူဆိုတော့ကြာသူ့ကိုတော့ကြောင့်သားရင်းနဲ့တခြားလူတွေလည်းရှိတာနော်မှန်ပါသူ့ကိုအဲ့လိုကွေးဆွဲလိုက်သူကနေပြီးတော့တခါတည်းအဲ့ဒီလူလက်ကြီးကိုဆုပ်ထိုင်တာဆုပ်ထိုင်တာဘာလို့ပါနေတယ်ဟာဟုတ်ပါလို့အောင်ဆုတ်ထားလိုက်ဆက်ထားဆက်ထားဟုတ်တယ်ပြောပြန်ဆက်ထားသူကြောက်လို့လို့လို့ဆိုမိမလေးကလည်းပို့ပြီးတော့ตายရတာပေါ့နော်ဟုတ်ကြတဲ့လည်းကြာတို့လည်းခုမှဆက်ဆံကြတာပါပဲဟုတ်ပါတော့တယ်မှာပေါ့နော်ဟုတ်ပါအဲသူလာတာဝိဘတိကြောင့်ပဲပေါ့နော်တကယ်သာကိုကဘာမှမလုပ်ဘူးလားဆိုတော့အရင်ပဲနော်ဘာတိပါလဲကြာပေါ့နော်တခါဖြစ်ဖို့တော့လိုတယ်ကွာမွန်တညာခဲကိုတခါစားမှုရင်ချိုတယ်ဆိုတာသိပြီနောက်လည်းစားချင်တော့တာပေါ့လားတခြားကိုတခါစားပြီလည်းတခြားချိုတယ်စားချင်တော့တာပေါ့လားတညာလည်းတခါမှမစားဘူးတခြားလည်းတခါမှမစားဘူးလို့ဆိုစားချင်နေစေပဲပေါ့ပါလားတော့အဲတခြားချိုတယ်ဆိုတာမြင်ုံနဲ့သိပါပါလားကွာနော်တညာချိုတယ်ဆိုတာလည်းမြင်ုံနဲ့မသိဘူးကွာနော်စားမှုမှသိအဲ့ဘာတဲ့ကိုရောက်စားဖို့မှာကိုစားဖို့ထားတဲ့အတွက်ဒါလည်းအချိုးရဟာဒါဆိုတော့မတိတော့တာမဟုတ်လားမှန်ပါဗျာဒါဘူးပဲနဲ့တိတာကွာနော်မှန်ပါဗျာအဲ့ဒီလိုပဲလူတွေဟာအော်တခြားစီမှာချိုးတာကိုငါတို့တိတာမဟုတ်ဘူးထင်းရဲ့စီမှာတို့ချိုးတာကိုတိတာမဟုတ်ဘူးဟုတ်တော့လားနော်ထင်းရဲ့မြင်တော့ဟာထင်းရဲ့ကဲခွာစားချင်လိုက်တာတဲ့ဖြစ်တာပေါ့နော်ထားကြည့်လိုက်တာဆိုညခဲကနေညှို့လိုက်တယ်လို့လို့ဟုတ်လားထင်ရတာပေါ့နော်အဲ့လိုပဲမိမလေးတယောက်ကိုယောက်ျားလေးတယောက်ကိုကိုယ်နေတွေ့ပြီးတော့မမေ့နိုင်အောင်ကိုကြိုက်ပါတာပေါ့နော်မမေ့နိုင်အောင်လို့ဆိုတာအဲ့ဒီမိမလေးပုံအဲ့ဒီယောက်ျားလေးပုံတွေ့တော့ကတော့သူတို့ရဲ့အလှပါပေါ့ကွာနော်အလှပါဆိုတာတကယ်ကြတော့သူတို့လည်းပဲပြင်းစီပြီးတော့ကိုယ်ကိုထားပါတော့အဲ့ဒါရင်းတော့ဒုရုနဲ့ကင်းကွာသွားပြီကိုယ့်ရင်ကိုပြန်ရောက်နေပြီကိုယ့်ရောကိုပြန်ရောက်နေပြီဆိုလဲသူ့ပြန်တွေးကြည့်နေရတယ်ကွာပြန်တွေးကြည့်နေဆိုတာသူကညှို့လိုက်လို့ကိုကတည်းကမနေနိုင်လို့ပြန်တွေးကြည့်တာလို့ပြောရမှာပဲမဟုတ်လားအမှန်ပဲမနေကဲအယုံကပဲကိုယ့်ကိုဆွဲစလို့တို့ဘယ်ဟာယုံကမှတို့ကိုဆွဲဟုတ်ကွာဘာမွေတွေလဲတို့ကလေးတော့တော့မွေပဲကြောက်ပါတော့နော်ကြောက်ပါဘူးကိုနာလာဆိုရင်မလေးလက်လောက်ဆွဲလိုက်လေဦးမြမွေတော့နော်ကလေးလေးလာမွေလာတယ်ဆိုရင်လည်းကလေးလေးကအိတ်နေတယ်ဆိုရင်နော်တို့တို့လို့လို့တဲ့အကောင်ကြီးဆိုဆွဲပါပဲမို့လားအဲအဲ့လိုပဲတကယ်ကြတော့မွေကြောက်တာဟာတို့ကြောက်
တို့ရဲ့ဝိဘကြောင့်ကြောင့်လားဟိုမွေးကိုကနေတိလို့ခေါ်တာအဲအဲ့လိုပဲအဲ့တော့မွေးကိုကြောက်တာလို့တခြားတစ်ခုကိုမက်တာတော့ဆိုတာလဲအဲ့တည်းပဲကွာအဲ့တော့တို့ကထင်တာတို့ကြောင့်ကြိုက်တာတော့မဟုတ်တာတော့ဆိုတာဖြစ်တယ်လို့မသိဘူးလေအဲ့အာယုံကိုအာယုံကညှို့ငယ်လို့မဟုတ်အာယုံက၆လှမ်းလို့မဟုတ်တို့ကနေကြောက်တယ်လို့မက်တယ်လို့ဆိုတာဖြစ်တယ်လို့သိနေပါလားအဲ့တော့အာယုံကိုလည်းတို့ကနေကိုခယူထားနေတာနော်အဲ့ဒါကခယူထားတာအာယုံကိုခယူထားနေတာဆိုတဲ့အခါကျတော့တို့ရဲ့အဲ့ဒီဟိုဝင်ရှိတာကိုမသိတော့ဒါတို့အားတဲ့လူလေးမှမသိတာမဟုတ်ဘူးနော်လူတိုင်းကိုမသိတာဟုတ်နော်ဘုန်းကြီးတွေလည်းမသိဘူးဟုတ်ခရိယာရဲ့တပည့်ဆရာကြီးတွေလည်းမသိဘူးမွတ်စလင်ရဲ့တပည့်ဆရာကြီးတွေလည်းမသိဘူးဟေးလူရဲ့တပါးဆရာကြီးတွေလည်းမသိဘူးရတော့ဟောသူတော့ဘုန်းကျင်ကိုထားကြတာမဟုတ်လားအမှန်တကယ်တော့ဥပဒေတစ်စီ6တယ်ဆိုရင်ဒါကြောက်ကြတာလည်းထုံးစားပဲမဟုတ်လားအမှန်တစ်စီကြီးကကိုကြောက်ဆရာကြီးဖြစ်လို့ဆိုတော့ဟောတဲ့တစ်စီကြီးတစ်ခုကကြောက်မို့တက်ပါလူတယောက်ကကြောက်မို့တက်ပါတဲ့ခါကျအဲ့ဒီကြောင်တစ်စီ6တယ်ဆိုပြီးတော့တက်ပါသတ္တစီမယုံတက်ပါတဲ့ခါကျတော့ကျောင်းအစကနေပြီးတော့အဘောဓာအစကနေတက်သွားတာဟိုကဘုရားကရောက်ပေါ့နော်ကျုံခွန်းနဲ့အထက်ကနေမြည်ရဲတဲ့မြည်ရလဲသူမကြောက်ဘူးအကောင်တွေ့ရတယ်ဘောနော်နောက်ကျတော့အဲ့ဒီကနေပြန်လာတဲ့ခါကျတော့ကျောင်းတဝက်လောက်ရောက်တဲ့ခါကျတော့အထက်ကနေပြီးတော့ခါလဲပြားလိုက်ပြီးမှောက်ပြီးတော့นี่นี่เลยชาอีทุบชาอีได้อ๋อไอ้ตุ๊ชื่อชาอีอ่ะเป็นไล่กาอีลูกกาลวายอยู่นะเออสรุปดูลั่นมาเลยป่ะเนาะเออจอกตัวไปอีแกอ่ะตะแกสรุปด่าตะสีมูจอกด่าบ่กูกว่าโกยะวิบากหมดโจกด่าเนาะเออเออเราไม่ติดมูหนอเว้ยด่าไอ้တော့เลยเว้ยตัวอ่ะเมตตาดิเว้ยผิๆจอกด่าดิเว้ยผิๆကိုအကောင်ကိုတော့ထင်တာထင်တာတော့တကယ်တော့အကောင်ကပဋ္ဌာန်းတာမဟုတ်ဘူးဟုတ်တယ်သူစိတ်ကပဋ္ဌာန်းတာပဲသူဝိဝစိတ်ကိုချက်ခံထားရတဲ့ကြောက်နေတာဟုတ်တယ်ဝိဝစိတ်ကပဋ္ဌာန်းတာသူကပုံခေါ်ယူတာဟုတ်တယ်ကွာသူကပုံခေါ်ယူဟုတ်တယ်သူကခေါ်တဲ့နိုင်ငံပေါ်တာကိုပြန်တော့အေးဘလို့ကဖြစ်ဘာခေါ်တာလဲဟုတ်ပါဘူးသူကသူနေတာမှန်နေတာပဲသူကသူနေတဲ့ဟာကိုသူကတော့ခေါ်ယူခေါ်ယူဟုတ်တယ်အဲ့ဒါပဲအဲ့ဒါဆိုဝိဘက်နဲ့အာယုံကိုဒါကွဲပြားအောင်ဒီချာချာပြောတာပါเนาะဟုတ်ပါရဲ့ဘယ်အာယုံမှတို့ချက်အောင်လည်းမလုပ်နိုင်ဘူးဘောအောင်လည်းမလုပ်နိုင်ဘူးတူရတော့တူရလေးနဲ့တူပဲเนาะဒါပြောလို့တူရနေပြီးတော့အဲ့ဒီအာယုံကိုကြောက်တယ်လို့ဆိုရင်လည်းကြောက်တာเนาะမဲ့တယ်လို့ဆိုရင်လည်းမဲ့တော့တာမဟုတ်လားအဲ့ဒါဝိဘက်ပဲဘူးเนาะတို့ကြောက်တတ်လို့သာကြောက်တာတို့မဲ့တတ်လို့သာမဲ့တာတို့မှာမတ်တတ်တဲ့ကြောက်တတ်တဲ့ဟာကြောက်ခဲ့ဘူးတဲ့ဟာမတ်ခဲ့ဘူးတဲ့ဟာမရှိဘူးဆိုတော့ကကြောက်ခဲ့ဘူးတာမတ်ခဲ့ဘူးတာလွန်ကျူးတာမဟုတ်လားမှန်ပါဗျအဲ့ဒီကံကနေပြီးတော့ကံကတော့မရှိတော့ဘူးကြောက်ချင်လည်းမတွေ့တော့ဘူးမဟုတ်လားမတ်ချင်လည်းမတွေ့ကုန်သွားပြီလေအဲ့ဒီအရောအဲ့ကြံနေတာကိုယ့်စီမှာအဲ့လိုပဲကြောက်တတ်တာကြီးကြံနေတယ်မတ်တတ်တာကြီးကြံဒါစိတ်ပြက်တာပဲမဟုတ်လားအခုစိတ်ကလေးကတော့ကိုယ့်အလေးနဲ့ကိုယ်ဖြောင်းဖြောင်းလေးနေမှာပေါ့တော့ไอ้เจ้าเสียเนี่ยတွေ့ပြီးနောက်ပိုင်းကြတော့ไอ้เจ้าเสียอายุကိုမရှိတော့တဲ့နောက်ပိုင်းလဲကိုယ်တော့ကြောက်တတ်တာပဲဘုံစိမ့်ပြတ်တယ်ဘုံစိမ့်မဟုတ်တော့ဘူးねပြတ်သွားတာလားစိတ်ပြတ်တယ်ဆိုတော့အဲ့လိုနားလဲရပါဘူးကွာပြတ်ကြံနေကြတာဟုတ်တယ်သူစုမှာပြတ်ကြံနေတာအဲ့ပြတ်ကြံခဲ့တဲ့စိတ်ဟာအဲ့လိုอายุမျိုးတွေ့ပြီလို့ဆိုတဲ့ခါကြတော့လဲဟောအပြည့်ကြီးနဲ့ထားလို့တော့လေမင်းရဲ့အဲ့ခါကျအဲ့အဲ့စိတ်ပဲထားမှာအဲ့ဒီအာယုန်ကြီးကတခါလေးပြပြဖြစ်ပြရောရနော်အပြည့်နဲ့ကြီးတဲ့ခါကျတော့ဟုတ်ပြည့်မြင်တော့ဟုတ်တယ်ဟုတ်တယ်အဲ့လိုပဲဒီဟိုပြည့်တဲ့ဒီကြောက်စရာအာယုန်ဟိုနမက်စရာအာယုန်ဆိုရင်လည်းအဲ့တည်းပဲနမက်စရာအာယုန်အဖြစ်မရှိတော့ဘူးဟာကျဲစရာကောင်းလိုက်တာကျဲစရာကောင်းလိုက်တာနဲ့လွန်ကျူးတာရောကွာဒါမတော့ကံလွန်ကျူးတာပဲပေါ့နော်ကျဲစရာကောင်းလိုက်တာဆိုရင်လို့ကျဲစရာအဲ့ဒီကျဲစရာကောင်းလိုက်တာအာယုန်ကမရှိတော့မရှိတော့ဘူးဆိုရင်တော့ဒုစီမှာဘာဖြစ်ကြလဲဆိုတော့
ကြိုက်တတ်တယ်ဆိုတဲ့စိတ်ပြည့်ချမ်းခဲ့တာပဲမြန်ခဲ့တာဘယ်ကြိယာဖြင့်လူဆိုတာဘယ်ကြိုက်တတ်တယ်ဆိုတာရှိပါတော့เนาะကလေးတယောက်ဟာကြိုက်တတ်တယ်လို့ရှိပါဘူးကွာเนาะအဲ့ဒါကိုဘလို့လဲပဲသူကြိုက်တတ်အောင်ဝတ်တင်လိုက်တရားတင်လိုက်တယ်ဆိုတော့သူလည်းပဲမေတ္တာတာဖြစ်လာတာပေါ့လားအဲ့သူစီမှာမေတ္တာတာကြံခဲ့တာပေါ့เนาะအဲ့တော့မေတ္တာတာကြံခဲ့ကြိုက်တတ်တာကြံခဲ့ကြံခဲ့လူကျူးပြီးတဲ့နောက်တော့သူစီမှာတော့သူပဂတိစိတ်တော့မဟုတ်တော့ဘူးပဂတိအနေထားမဟုတ်တော့ဘူးသူကြီးမှာပြည့်ကြတယ်ပြည့်ပြည့်နေတယ်ဟောအဲ့လိုပြောတာတော့ဆရာလေးတော့တကယ်ကိုတို့ကဝိဘက်ကိုပိုင်းခြားပြီးတော့ကိုတည်နေရပါဗျာတော့တို့ကနေပြီးတော့လူများကိုပေးထက်ကန်ထက်ကုညီထက်တယ်ဆိုတာတော့ပေးထက်ကန်ထက်ကုညီထက်တယ်ဆိုရင်လူမြင်လို့ရှိရင်ကိုပေးရှင်စိတ်တွေကန်ရှင်စိတ်ကုညီရှင်ရှင်စိတ်တွေဖြစ်တယ်လို့ဆိုတာလဲအာယုံကြောင့်မဟုတ်ဘူးအာယုံကြောင့်မဟုတ်ဘူးကိုကပြည့်ကြီးနေတယ်ကိုယ်ပြတ်ထားလို့ပြတ်ထားလို့ဖြစ်တာကိုယ်စိတ်ကပဂတိအနေတိုင်းမဟုတ်ဘဲနဲ့အချိန်တုန်းကတည်းကသူ့ကိုကိုကကူညီလိုက်တဲ့အတွက်သူတို့ပြုံးရွှင်လာတယ်ကိုကပေးကမ်းလိုက်တဲ့အတွက်သူတို့ပြုံးရွှင်သွားတာလေအဲ့ဒီအာယုန်တွေကိုဒီလူကျူးတော့မြင်တာပေါ့နော်လူကျူးတော့မြင်ထားတဲ့အခါကျတော့အဲ့ဒီလူကျူးစရာအာယုန်ကမရှိတော့ဘူးဆိုရင်တော့ကိုယ်စိတ်ကတကူတော့သူ့ဘာသာသူနေနေရနေပြီးတော့အဲ့ဒီတော့တခါလဲခါပြောတာလေးရွှင်တာလေးကိုကိုယ်ကမြင်ထားရနေပြီတော့ကိုယ်စိတ်ကအဲ့ဒီတိုင်ပြတ်နေခဲ့ပြီလေဘယ်ကြည့်မရှိတော့ဘူးလို့သူဆိုတာပါနော်အဲဖုံးလို့ရဖျားပေါ့နော်အဲဖျားရဲ့တပည့်ဖြစ်တဲ့ဓာရီဗုဒ္ဓရာတွေပေါ့ကလာနေဆိုတော့သိမသိဘူးပေါ့နော်သူတို့ပြောတဲ့ဟာတွေတို့ဟာတွေတို့လည်းအတော်များများသူကတွေ့ရတာမဟုတ်ဘူးလားဖျားဆိုတော့ဖျားလူရဲ့ဘယ်သူနဲ့တွေ့လို့လဲစိတ်ပြတ်တဲ့ပုံလားမရှိဘူးအဲ့လိုလည်းတွေ့လို့လည်းပဲသူအတည်ပြီးတော့တခါတည်းစိတ်ပျော်တဲ့ပုံလည်းမရှိဘူးတော့ဟုတ်တော့မလားတော့ဒါဆိုရင်တော့သူစိတ်ကပုံကလေးစိတ်ဖြစ်ပုံမှန်တိုင်းပဲရှိနေဟုတ်တယ်ဝိဘကတော့မကိန်းတော့ဘူးအာဝိဘမကိန်းတော့ဘူးလို့ဆိုတော့သူ့ကိုစိတ်ပြည့်စရာအာယုံတွေ့လည်းပဲမပြတ်တော့မပြတ်တော့စိတ်ကမမောစရာအာယုံတွေ့လည်းမမောတော့ဘူးမမောတော့ဘူးဒီတို့ဖျားရဲ့အနေထားပေါ့နော်အဲ့ဒီတို့ဖျားရဲ့အနေထားကိုအဲ့လိုပြောလိုက်တာဘာလို့လို့ဆိုရင်တော့သူလုပ်ခဲ့တာတွေရှိတာပေါ့နော်သူပြောခဲ့တာတွေရောပြုခဲ့တာတွေရောနေခဲ့တာတွေရောပေါ့နော်အဲ့ဒီကသူလွန်တာတစ်ခုမှမတွေ့ရဘူးဟုတ်ပါနော်ဟာတယ်လူရဲ့ပြန်မတော်ဘူးကွာဒီလိုကြီးမလို့ဒီလိုဖြစ်ရသလားနဲ့သူတွေးစရာမရှိဘူးဖျားရဲ့လှုပ်ရှားမှုကိုပိုင်းဆိုင်ရတယ်နော်အဲ့လိုတို့တွေ့ရတယ်ဟာဒါသူ့စိတ်ဟာမပြတ်တော့လို့ပဲလို့ပြောကြတယ်နော်မပြတ်တော့ဘူးလို့ဆိုတာသူ့ဝိဘက်မဖြစ်လို့ပဲပေါ့နော်ဟိုအဲ့လိုပြောတော့နော်ဝိဘက်မရှိတော့လို့ပေါ့နော်ဝိဘက်ပဲပြီးသွားလို့ပေါ့နော်သူလည်းပဲမွေးရနေပြီးတော့အသက်35နှစ်လောက်အထိဆိုရင်နည်းတာမှမဟုတ်တော့ဘူးကနော်နေ့တည်းလေးနော်အဲ့ဒါတော့လည်းအနယ်လောက်ထိဆိုရင်တော့ဝိဘက်တရားတော့အများကြီးရှိရပါတော့အများကြီးရှိပါဗျာအဆုံးကိုရှိရပါတော့ကြောက်စရာတွေလည်းတွေ့ရပါပဲမေမောစရာတွေလည်းတွေ့ရပါပဲတော့တွေ့ရအဲ့ကြောက်တတ်တဲ့ဝိဘက်တရားမေမောတတ်တဲ့ဝိဘက်တရားဟုတ်လို့ရှိရပါပဲကွာတော့အဲ့ဒါတွေကိုသူကနေပြီးတော့အဲ့35နှစ်ရောက်တဲ့အချိန်မှာမှသူကနေပြီးတော့အဲ့ဒါကိုမြင်ပြီးအဲ့ဒါတွေကိုလူဝရိယမဲ့နဲ့ဖျက်တော်တာမို့လားမိစ္ဆာအဝါစာနေပြီးတော့တမဝါစာဖြစ်အောင်ဟုတ်လို့လားနော်အဲမိစ္ဆာတင်ကပ္ပနေပြီးတော့တမတင်ကပ္ပဖြစ်အောင်မိစ္ဆာဒိဋ္ဌိကနေပြီးတော့တမဒိဋ္ဌိဖြစ်အောင်မိစ္ဆာသမာဓိကနေပြီးတော့တမသမာဓိဖြစ်အောင်မိစ္ဆာတတိယနေပြီးတော့တမတတိဖြစ်အောင်မိစ္ဆာဝါယမနေပြီးတော့တမဝါယမဖြစ်အောင်ဟုတ်လို့လားနော်အဲ့လိုလုပ်ပြီးလို့ဆိုရင်တော့ဒါမိစ္ဆာအဲအာဇီဝကနေပြီးတော့တမအာဇီဝပဲဖြစ်တော့ဟုတ်လားစိတ်ကမပြတ်တော့ဘူးလို့ဆိုတော့သူအဇီဝတမအဇီဝပဲဖြစ်တော့မှာပေါ့နော်တမအဇီဝပဲဖြစ်တာတည်းမကပဲနဲ့သူ့ရဲ့မူရာတွေကလည်းပဲဟောသူ့ရဲ့အပြုမူတွေကလည်းပဲတမကမ္မတတွေပဲဖြစ်လာမှာမို့လားမိစ္ဆာကမ္မတမဖြစ်တော့ဘူးအဲ့လိုတမကမ္မတတွေမကပဲနဲ့တော့စကားပြောရင်လည်းတမဝါစာပဲဖြစ်တော့မှာမို့လားမိစ္ဆာဝါစာဖြစ်တော့ဘူးအဲ့လိုဆိုတော့ဒီရှိချက်ကအဲ့လိုမျိုးလို့တခါတယ်ပြောင်းပြန်လေရာနေပြီးတော့တစ်ခါတည်းနေပြောင်းပြန်လှည့်တာဟောနော်
အဲလဲတယ်ခင်ဗျာကိုယ့်ရဲ့ဒီမှားရွံ့နေတဲ့အချက်ကြီးတွေကငုံပြက်ကုန်တော့တာမိစ္ဆာတွေကပြက်ကုန်တော့တာမဟုတ်လားအဲ့မှာအော်အဲ့လိုဆိုတော့သူဟာအဖြောင်းဆုံးလူဖြစ်သွားတာလို့နော်ဟုတ်ပါဗျာဘယ်လိုဖရားရဲ့ဟိုတကိုးတွေဒိဋ္ဌိတွေအဋ္ဌိတွေနဲ့အတိတရားတွေကိုဆိုတာမဟုတ်ပါဘူးပုံကြည့်လိုက်တာနော်အဲ့မှာပုံဆိုလည်းယုတ်တုပုံမျိုးပြောတာမဟုတ်ဘူးအဲ့မှာသူပြောခဲ့တဲ့စကားတွေနဲ့သူပြုတ်မှုခဲ့တဲ့အပြုတ်မှုတွေနဲ့သူသွားလာလှုပ်ရှားခဲ့တဲ့လှုပ်ရှားမှုတွေတဲ့ဟိုဘယ်လိုကနေပြီးတော့သူ့ကိုပုံခေါ်ကြည့်လိုက်တဲ့အခါကျတော့သူ့ပုံကြီးကဖြောင်းအောင်ဟုတ်လားဘယ်ဟာမှကောက်တိကောက်တော့ကိုမဖြစ်ဘူးလို့သူစိတ်ထဲမှာသိတာပေါ့နော်ကဲအဲ့ဒါတကယ်ကိုဒီဝိဘက်မရှိလို့ပဲနော်ဒီဝိဘက်ကိုဒါသူဖြတ်နိုင်ခဲ့လို့ပဲနော်ဒီဝိဘက်ဖြတ်နိုင်တာကတော့ကံနေစသိတာပေါ့ကိလေသာတွေကိုလည်းသိတာပေါ့နော်ကိလေသာတွေကံနေပြီးတော့ဒီကိလေသာဘယ်ရာတော့ဒီကားဘာဖြစ်မှာတော့တွေ့လိုက်တဲ့ခါကျတော့သူဝိဘက်ပေါ်လာတယ်ကွာတော့အဲ့ဒီဝိဘက်ကိုဒီကံနေမျိုးတော့သူလုတ်ကုန်မလုတ်တော့ဘူးလို့ဆိုတဲ့ဟာမျိုးလို့ဖြစ်သွားပြီဆိုရင်ဒီဝိဘက်ကမရှိတော့ဘူးလားအဲ့ဒီဝိဘက်ထားတဲ့ဟာမျိုးကနေဒီဝိဘက်ကနေပြီးတော့ကိလေသာထားတာမျိုးလို့အဲ့ထားတာကိုလည်းသူကပယ်တော့တာပေါ့တော့ဟုတ်အဲ့လိုမျိုးလိုပဲလို့ဆိုတဲ့အခါကျတော့ဒီမိစ္ဆာမဂ်ကြီးရှိချက်ကတော့ကပြည့်ရတာမဟုတ်လားအဲ့ဒါမဟုတ်တော့ဟမ်ဒါရမမဟုတ်ဘူးဟုတ်တယ်ဘုရားမြတ်တာမဟုတ်လည်းကပြန်းနံပြီးခပြည့်နေမှာဟုတ်တယ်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 ကွာတကယ်တော့အမှန်တော့အစကတော့ရှင်ဘောနောက်ဘဝတွေကိုသိနေတဲ့အတိအနေပြီးတော့အင်းရှိဘဝတော့ဘဝတွေကိုတို့အဖြစ်အတော်ဖို့ဆိုရဲတို့လူတွေတော့မှဘာမှဟုတ်တော့မဟုတ်ပဲဟုတ်တော့လားတော့အဲဒီလူတွေကဘာမှဟုတ်တော့မဟုတ်ပဲလို့ဆိုတော့ဒီလူတွေဟာပြောစရာမဟုတ်ဘူးဆရာမင်းတို့ပြူတာနဲ့ပြောတာနဲ့နေတာနဲ့ကလည်းပဲတို့ဒီဘက်ကလည်းဖြစ်စီတာဒါတို့လောက်တာမဟုတ်ဘူးဟုတ်တော့လားနော်ဒီပြောတာပြူတာနေတာကတို့ကိလေသာထလုံလို့ပြောတာပြူတာနေတာဟုတ်တော့လားเนาะတို့ကိလေသာမထရင်ပြောတာပြူတာနေတာမလုပ်ဘူးတို့ကိလေသာဒီဝိဘက်ကနေပြီးတော့ဖြစ်တာလို့ဆိုတော့ပြောဆိုလူမဟုတ်ဘူးလူဘာမှာတို့လဲနေတာဟုတ်တော့လားเนาะအဲတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုပြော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 ပြီးတော့ပဲအမှုတွေပဲမဟုတ်လားလူမဟုတ်ဘူးလူအမှုတွေပဲတော့အဲလူအမှုနဲ့လူနဲ့တခြားစီပဲတော့အဲ့တော့ဒီလူရှိသလားတွေမရှိသလားတွေမပြောနဲ့ဒီလူဟာဟုတ်သလားတွေမဟုတ်သလားတွေလည်းမပြောနဲ့ဟုတ်တယ်လားနော်အဲ့လူကလူကနေပြီးတော့တိသွားတော့တာပေါ့လားဒါပရမတ်ကိုပယ်လိုက်လို့အဲ့လိုဖြစ်သွားတာပေါ့လားအဲ့တကယ်လို့သမုဒ္ဒိကိုပယ်လိုက်ပြီလို့ဆိုရင်ကတော့တောင်းပွားတွေလို့တောင်းပွားတွေလို့ဆိုရင်လည်းပဲပြောပဲယူတော့လေနော်အဲ့လိုဆိုတော့ဒီအစွန်းတစ်ခုလည်းပဲသူပယ်ပြီးကလားအစွန်းတစ်ခုအဖြစ်ကြည့်တာဒီအကောင်ကနေကြည့်တာဟုတ်လားလူကလည်းပဲအကောင်ကြီးမြင်နေတာဆိုတော့အကောင်ကိုလော့အောင်ကလည်းပဲလော့အောင်ကလည်းမမြင်နိုင်ကြဘူးဟုတ်လားဟုတ်တယ်နော်အကောင်ကလော့အောင်မမြင်နိုင်ဘူးလို့ဆိုတော့ဒီအကောင်ကပဋ္ဌာန်းတာပဲလို့ဆိုတာဖြစ်ဖြစ်တခြားတာတကယ်တော့လည်းပဲအကောင်ကပဋ္ဌာန်းတာပဲလို့ပြောလဲဆိုလို့ရှိရင်ခုတစ်ခါကတော့ကိုယ်မစားပဲနေစားပါလားအင်းကိဒီကတိမလုပ်ဖဲနေလို့ရှိရင်ကိုယ်ဘာဖြစ်လို့လဲတော့အဲ့တော့ဒါကိုယ်မဟုတ်ဘူးသူ့ရဲ့အမှုကိုကအမှုနဲ့ပြန်တော့ပြန်တာမဟုတ်လားဒါအမှုပဲဟုတ်တော့အမှုကလူကမဟုတ်တော့ဆိုင်တော့ဥပမာဒါဒီလိုမဟုတ်ပဲဘာညာတဲ့ကိုကပြောလိုက်တယ်ဆိုရင်မဟုတ်လို့မလို့မဟုတ်တာမဟုတ်ပဲလို့ပြောလိုက်တာပဲလို့ပါတော့ဟုတ်ပါရဲ့အဲလို့ဆိုလဲကိုဟုတ်လို့လားပါတော့ဟုတ်ပါရဲ့ကိုဟုတ်ဘူးဗျာတော့အမှုပဲနော်ဟုတ်ပါရဲ့အဲ့တော့လူနဲ့အမှုကိုခွဲရပဲကွာတော်ပါရဲ့တို့ပြားလေလူနဲ့အမှုခွဲရနေပြီးတော့မှဒီအမှုခြားခြားလဲနေတဲ့ဟာကိုသူအရိယာမဲ့နဲ့တတ်တော်တာပဲကွာဟုတ်နော်အဲလူအမှန်မြင်လိုက်တာနေပြီးတော့ဟုတ်နော်အမှုကိုအမှန်မြင်လိုက်တာပေါ့ကွာနော်အမှုကလူမဟုတ်ဘူးလို့ဆိုမျိုးလို့ပေါ့နော်ဥပမာတစ်ခုပဲခုနကတော့
ဟုတ်တယ်လေဆိုရင်ဟိုတော့ဟိုတော့ဟိုတော့မေးပါလေတော့ခင်တဲ့တော့ခင်တဲ့ကောင်းဟိုလည်းဖြစ်တယ်တဲ့သူပြောတာလေးနော်အဲ့ဒါလူဟုတ်ဘူးနော်ဒါလေးပတ်တာလားတမခုကနေပြီးတော့ဝင်လိုက်လို့သူဖြစ်သွားတာမဟုတ်လားမေးလို့ဆိုတဲ့ခါကျတော့ဒါလည်းပဲငါခေါင်းကိုကိုက်နေတာနဲ့ဒီလိုလဲထင်တာပဲမဟုတ်လားငါဘိုက်ကနားနေတာနဲ့ကျော်လည်းထင်တာပဲမဟုတ်လားကွာဘိုင်းနာလည်းသူ့ရဲ့အချက်လက်တွေမမှန်သေးလို့မို့လို့ဘိုင်းနာလာပဲကွာဟုတ်တယ်လားနော်အဲ့လိုဖြစ်တာဟောအမှုနဲ့လူကိုခွဲထားတာပဲကွာနော်ခွဲထားတော့အဒီလူလည်းကွာဆွဲလာကြတာဟုတ်တယ်မဆွဲလာကြတာဆိုတာဒီလူကမွေးခင်တနေရာကနေပြီးတော့မျိုးစေ့ရအဲ့လိုအမေရဲ့ဝါနဲ့ရောက်ပြီးကတို့ဆိုတာလေးကပေါက်လာတာလို့တို့ကလည်းအဲ့လိုတိထားတာကြီးရတော့ဖြစ်အားလုံးကနေပြီးတော့ကိုအကုန်တိနေကြတာเนาะဟုတ်ကဲ့အဲ့တော့ဟာတို့တိရလည်းမဟုတ်ဘဲနဲ့တို့အတိလောက်ထားတာလို့တို့ကနေပြီးတော့တိတက်လာပြီဆိုတော့လေတိတက်လာပြီဟာဒါတို့တိရလားလို့ကိုကိုမေးကြည့်တော့ပြောင်ပြောင်လေးမေးကြည့်ခဲ့တယ်အဲ့တော့မင်းတိလို့လာလို့ဆိုရင်ဟောကလာတာမင်းတိလို့လာဆိုရင်တော့မတိတိကိုမတိဘူးတိကိုမတိဘူးလို့ဟောကလာလို့ကတို့ဒီဘက်ရောက်တာပေါ်လို့လည်းပဲတိကိုချင်တာတကယ်ပါဘုရားဟုတ်လားနော်အဲ့တော့ဟာတကယ်တိတဲ့ဟာမဟုတ်ခဲနဲ့ဘာဖြစ်လို့အဲ့ဒီဟာကြီးကိုတို့သိမ့်ပိုက်ထားသလဲထင်းနေဆိုတာနဲ့မြင်နေဆိုတာနဲ့တူတယ်နော်မှန်ပါဘုရားမဖြစ်ကုန်ဘုရားကြီးကိုအခုနေပြီးတော့ပြေးကြည့်လိုက်ထင်တာပဲဟုတ်လားထင်တယ်ဗျာဒီမဲ့ဖြူတူဘုရားမြင်လို့လားမမြင်ဘူးမမြင်ဘူးနော်မျက်စိနဲ့မြင်တာမဟုတ်ဘူးတမန်ဗျာကိုယ်ကောင်းနဲ့မှမြင်ဘူးလို့မြင်ဘူးတဲ့အစိပ်ပိုင်းကိုတို့ကဝိဘက်ဖြစ်နေပိုက်ထားတော့နော်ခေါင်းထဲမှာသောဝဲဝင်သွားလို့ပေါ့နော်သောဝဲဝင်သွားလို့ဒါလည်းအခုဖြူတူတွေးကြည့်လိုက်ဟောဖြူတူညက်ဒီလိုယူဟာလို့ဆိုမျိုးလို့မြင်တာနော်မနောမြင်တာနဲ့ထင်တာနဲ့ဟာအတူတူလို့ပြောပါပဲဗျာနော်ဘုရားထဲမှာပါလူကတည်တာနော်အဲအဲ့လိုပေါ့နော်မျက်စိရတည်တာမဟုတ်ဘူးနော်တန်တော်ကဟိုရွှေလိုဘုရားကြီးကိုတွားပြီးတော့ကြည်ကောင်မျက်စိရနေပြီးတော့ကိုမြင်တယ်လို့ထင်တာပေါ့နော်မျက်စိရနေပြီးမြင်တယ်လို့ထင်တာဒီမျက်စိရဟာအုံတော့ကိုမပို့ဘူးဆိုတော့အုံတော့နဲ့မျက်စိနဲ့ကြားထဲမှာနတ်ပြောဆိုတဲ့ဟာအဆက်တည်းရှိတာဟုတ်ပါနော်အဲ့ဒီနဲ့ရောလဲငါတို့ပြန်ဒီကျော်တဲ့ရှိတာလို့စိတ်ထဲကထင်တာဗျာနော်တောင်းချီရှိတာလေဗျာဒီမျက်လုံးလေးနဲ့ဦးနောက်နဲ့ကြားထဲမှာနတ်ကျော်ဝန်တောင်းချီရှိရတယ်ဒါတော့မှဒါတနေ့နေ့တော့ပဲရှိသေးတယ်လို့ပြောမှာပါအဲ့လိုမျိုးလို့တည်တာပေါ့ပြောသူရှိလို့တည်တာပေါ့ပါနော်ဒါတကယ်ကိုကြည်နိုင်တဲ့မံဘလူတွေပါရဲ့နဲ့ခရယ်ပေါ်လာလို့ခုဒါကြည့်ကြည့်သိကြတာပေါ့နော်။နာကျောတောင်မသိပါဘူးနော်အရင်တော့ဆွေးတော့။အဲနာကျောနဲ့ဆက်လို့ဆက်ထားတာလို့ဆိုတာမင်းတို့ကလည်းတကျော်တယ်လို့မှတ်တာနော်။ညကျောကမကောင်းလို့မို့လို့ဒီလိုကမျက်စိကမမြင်ရဘူးတဲ့လို့ပြောတာပေါ့နော်။အဲ့လိုပဲမြင်ငယ်ရလူတယောက်ဟောလေရေတူရေရေကြီးပေါ့ရေကြီးပေါ့ကလူတယောက်ဟာအဲ့လိုပဲသူကမမြင်ဘူး။အယောင်နေမမြင်ဘူးသူကမျက်စိကမကောင်းတဲ့အတွက်ကုလို့မရဘူးတဲ့အဲ့ဒါလေးကလည်းအယောင်မြင်တဲ့ဟာတွေကသူကဟောရင်ဖြစ်နေလို့ပေါ့နော်အယောင်မကောင်းတော့လို့ဆိုတော့တည်သွားတဲ့အချိန်ထိသူရောက်တော့ပေါ့နော်အဲ့ဆိုလာတော့မျက်စိနဲ့ဟိုတော့နေဆက်ထားလို့မလို့မျက်စိကမြင်တာမဟုတ်ဘူးဟိုတော့ကမြင်တာဒါပေမဲ့လို့လည်းသူကဟိုတော့ကမြင်မှမသိဘူးမျက်စိရနေမြင်တယ်လို့ပဲသိတာပဲခေါ်လားနားလည်းဒီတိုင်းပဲနှာခေါင်းလည်းဒီတိုင်းပဲရှားလည်းဒီတိုင်းပဲတကယ်တို့အတိအလုံးကအုံတော့တဲ့ကြီးပဲလက်ငင်းသည့်လည်းအုံတော့တဲ့တည်တာပဲဟုတ်တယ်လားအဲယောက်ျားနဲ့မိဘချစ်ကြခင်ကြလို့တယောက်ကိုတယောက်ဖက်ကြရန်ညာနိုင်ကြတယ်ဆိုတော့လည်းအုံတော့တယ်ပဲနော်ထားလဲအဲ့တော့လူအတိဆရာဆောဝဲကိုတွဲလိုက်ပြီဆိုရင်တော့ဒီထဲမှာသွင်းတော့ကလည်းဝင်တယ်သွင်းပြီးရတော့ဘာကြောင့်လဲဒီထဲမှာရှိနေတယ်ဟုတ်အဲ့လိုဖြစ်လာတာပေါ့နော်သဘာဝလို့လဲခေါ်တော့သူဒီဖုံးနေတယ်ဘာသူဆောင်းနေလို့ဆောင်းရလို့အဲ့လိုဆိုတဲ့ခါကျတော့
ท้าวบูธานาโกบูธาวท้าวบูธานาโกบูธาวเนี่ยเดี๋ยวนี้เดี๋ยวเสร็จสั่นไล่แกคําล้นดล่ะล้นเลยสุยะล้นขาได้ตัวตุญญ์ชังหมู่เปียวอ่ะครับตัวล้นมีสุยะแล้วเว้ยกูตูล้นดาวก็ไม่คันไหนในครั้งจ้ะกูแล้วแต่คาทับไปแล้วตู้บอกมาล้นอย่างหุดล่ะเนาะถ้าสุยะเนาะดีตูดิมีชังเนาะกว่าล้นဟုတ်တယ်ဗလားနော်သူလုံလုံးကိုလုံကိုလုံလုံးလဲသူကလုံဆိုတဲ့အခါကျဒါနဲ့လူမဟုတ်ဘူးတော့တမန်ပါလွန်နာဘောမှာမိပြီးတခါလားတမန်ဥနောက်မှာဘေးဒုက္ခပဲဖြစ်သွားစေတာဘောစိတ်ပြတ်စေတာဘောကွာနော်တမန်ပါစိတ်ပြတ်တယ်စိတ်ပြတ်တယ်နဲ့တော့ပြောတော့ပြောရတယ်စိတ်ပြတ်တယ်ဆိုတာစိတ်ညစ်ပြီးတော့မပြောတော့ဘူးဗောနော်တမန်ဘောကလို့ပြောပြောရှင်းရှင်းနေလို့မရတော့ဘောဒါအဲ့ဒါစိတ်ပြတ်တယ်လို့ပြောရတာဗောတော်တော်ကြီးတောင်လုံးမထိုင်တော့မပြောရွှင်တော့ဘူးဗောနော်အဲတကယ်တော့ကိုကဒီနေရာနေပြီးတော့အချုပ်ထဲကိုတယောက်ထဲရောက်ပါတယ်ဆိုတော့သုံးဖို့နိုင်ငံသားကိုတယောက်ထဲရောက်ပါတယ်ဆိုတော့ဟုတ်တယ်ဗောနော်တယောက်ထဲရောက်သွားတယ်ဆိုရင်ကိုမသိတာကြီးတွေဖြစ်နေတဲ့ခါကျတော့ဟိုတော့ကလုံးမလုံးတိုင်အောင်အလုံးမလုံးနိုင်တော့ပြင်းတာနဲ့ဟောဖြစ်ရပါဘူးဟုတ်လားအတူပါဗျာအလားရှုသိအောင်ဆိုတဲ့အဆိုတော်တယောက်ရှိခဲ့ဦးလေမှန်ပါဗျာလားရှုသိအောင်ရဲ့အဖေကကလာကြီးပါအဲ့ဒီကလာကြီးရဲ့အဖေကဘယ်ကလာဗျာကလာပဲပေါ့နော်သူကအင်းတော်ကြီးဆိုတဲ့အရာကမြို့သူကြီးတယောက်နဲ့ညာတာပေါ့သူကတစ်လောက်တာဟုတ်အဲ့လေလက်ထက်ကအဲ့တော့ကြီးသူပေါ့နော်အဲ့နောက်ကြတဲ့ခါကျသူတို့လာရှိုးသွားနေကြတယ်သူတို့လာကြတယ်ဗျာလေကောင်းတဲ့လူတွေဆွဲခါကျတော့ပေါ့နော်နောက်ဥနေဝေယတက်လာတဲ့ခါကျတော့ဥနေဝေယအဲ့နိုင်ငံသားတွေဟောမီမနေကြနဲ့ဆိုမျိုးပေါ့ပြန်ညဆိုပြီးတော့ပြောတဲ့ခါကျသူလည်းပဲပြန်ချင်းတယ်ပြန်ချင်းတော့ဘလို့ကူဒီမှာမနေတိုင်းဘူးလာရှုမှာမနေတိုင်းဘူးအဲခရေရာကိုလိုက်ပို့ကြရတာပေါ့နော်ခုနတော့လာရှုတေအောင်တို့ရဲ့အဖေတို့ဘာလို့ပေါ့နော်အဲသူကြီးတွေပေးထားမှာငိုရတာတဲ့ခါတယ်ဟုတ်ပါဘူးမေးထားဆိုတော့မန်လေးဖူတာလောက်ပို့လို့လားမသိပါဘူးဟိုရောက်တဲ့ခါကျတင်မောကြီးနဲ့ခေါ်သွားတာပေါ့ကအိန္ဒိယနေပြီးတော့တင်မောကြီးနဲ့ဒီပမာပြေကိုကလားလေးလာလာခေါ်လာအဲ့လားခေါ်ရတယ်ဒီပါတော့ပေါ့တကယ်တော့ तू อ่ะအင်္ဂလိပ်ရဲ့အလုပ်တမားဆိုတဲ့ခါကျတော့ तू လည်းပြင်စရာလည်းရနေတာဒီမှာနေလည်းရတာပဲဟိုဘက်လားနေလည်းနေအဲ့လိုသွားနေရအင်္ဂလန်ပေါ့နော်အင်္ဂလန်သွားနေတဲ့ခါကျတော့เออเนี่ยก็แท้ๆของเนี่ยเว้ยกูย่าล่ะบาเว้ยรู้ป่ะตัวเนี่ยพอได้อย่าชิไม่ใช่เนาะไอ้นี่มาแล้วบาบาเปียอ่ะพอได้มาทางตันล้วนอยู่อ่ะเนี่ยตันล้วนเนี่ยปัญญาตื่นในหลูนี่เดียวป่ะเนาะครับไอ้นี่โอ้เอกลันตั้วไปสึกล่ะตันล้วนนี้ปัญญาตื่นตั้วเตียนเนี่ยป่ะเนาะครับตัวไม่จ๋าตัวก็3ลาลောက်ล่ะ5ลาลောက်ไปล่ะไม่รู้จ๋าละป่ะเนาะเออแล้วตัวก็เลยเลลๆลาๆชอบหลอกตาป่ะเนาะตูกูเนี่ยตะแซ่มาเปียวอยู่แหละไอ้นี่อันตาอีดาแลหลุมั้ยเนี่ยล่ะคาเรลูกค้านเนี่ยมาสู่นายีเล่เนี่ยตูเนี่ยดิเว้ยชินาสว่านายีเล่ก็6-6-6-6เนี่ยหลุบนี่แหละเออรู้เว้ยบ่เลยตูสวยตะแกกูเว้ยเดี๋ยวแท้นี่เนี่ยละโลอินทรานี้ตะคุลงมาเนี่ยละแหละไอ้รู้ผิดเด้อีราละตออีเด้อเนาะเออคุณอ่ะลาชุเตยเอาเยบาจีบ่เนาะครับไอ้บาจีဆိုလို့ရှိရင်စကားတွေလည်းပြောတာပေါ့เนาะဘောပါစကားလည်းကောင်းပြောတာဆိုတော့သူတွေလည်းပြောတာပေါ့เนาะသူလည်းဒီမှာအတန်လွင့်ရောအတန်လွင့်တဲ့လူလောက်အောင်ဆိုစကားကောင်းပြောတာပေါ့เนาะလူဆိုရင်လို့ပြောတာတခါလေဘလူတစ်ဆက်မှအင်္ဂလာမပြောဘူးတဲ့ဒီဘောဘီရာထွက်သွားလိုက်တာ
အဲတော့ဘာပြောလွမ်းနေရဲတဲ့သူကဟုတ်လားနေတော့ဘာလုပ်လို့ဆိုတော့ဘာပြတ်မုတ်ကလေးနဲ့တူတဲ့မုတ်တစ်မျိုးမျိုးကိုစားတဲ့ခါမှာအေးရဲ့နောက်ဖေးတဲ့ကိုဆင်းဆင်းပြီးတော့အောက်ပါဖြာခင်းပြီးတော့ပက်လက်လန်ပြီးတော့ကိုစားတယ်အဲ့တော့ဒီခါပက်လက်လန်တဲ့ခါကျကောင်းကင်ကြီးကတော့ဘာမှပြရမရတဲ့အတိုင်းအရာလေကောင်းကင်ကြီးမြင်နေရတာဆိုတော့ဟုတ်လားအဲ့လိုအခါတခြားဘာတွေဘာမှမြင်တော့ကောင်းကင်ကြီးနဲ့အဲ့ဒီဘုံနဲ့ပဲစားနေရဘယ်လလာပြီအဲ့လိုစားနေရတယ်လို့ပြောသူကတော့ဒါသူ့စိတ်တွေဒီမှာယူထားလိုက်လို့ပြောတော့ယူထားတဲ့အခါကျသူ့စိတ်တွေဟောပြတ်သွားတော့ဟုတ်လားနော်ဝိဘက်ပဲကွာနော်အဲ့ဒီဝိဘက်ကိုတို့တိတ်နှလုံးသွင်းရပါနော်ကိုကဘယ်ဟာလေးလှုပ်တယ်ကိုကြိုက်လို့ဟုတ်လားဘာလို့ကြိုက်တာတော့ဆိုကိုကြည့်ပါဦးပဲတခုရှိလို့ပဲအဲ့လိုဆိုရင်အဲ့ကြိုက်တဲ့ဟာကြီးကပြိမတင်းမြတ်ဖူးထင်ပါရဲ့လို့စိတ်ထဲဖြစ်တယ်ဆိုတာနော်လူတွေကလည်းဒါကိုလက်ခံနေတယ်ဆိုတာနော်ပြီးတော့လည်းအဟုတ်ထီလည်းသိမဟုတ်လာဘူးဆိုရင်တော့ဒါဆိုရင်ကိုကနေပြီးတော့ဟောအရိယမေဘောတရားမှာပေါ့နော်ဟောဒီဒီလိုမျိုးလို့မြင်ပြီးသွားရဲ့ဒီအမြင်အတိုင်းကတော့ဒါအလုံးလုံးလုံးမကြိုက်ဘူးပေါ့နော်အဲဒီအမြင်တိုင်းတော့အလုံးလုံးလုံးမကြိုက်ဘူးဒီအမြင်ကိုငါပွားလို့လည်းမကြိုက်ဘူးဒီအမြင်ကိုတော့ဖြင့်ကိုယ်ကဒီအမြင်ကြီးနိုးနေကိုလည်းပဲမကြိုက်ဘူးဒီအမြင်ကြီးထကြွနေကိုလည်းငါမကြိုက်ဘူးပေါ့နော်အဲ့လိုသိပြီးကလားဒီခါလေးကိုပွားလိုက်တဲ့ခါကျဒီမက်ကြီးရှိချက်တစ်ပတ်လုံးလည်သွားပြီဆိုရင်ဒါမျိုးတော့နောက်မလုပ်တော့ဘူးကနော်ဟုတ်ဒါပြောဆိုလို့အရိယမက်နဲ့ကိုယ်ရရှိနေတဲ့ဝိဘက်ဆိုတဲ့အပိုင်းတရားကိုစိတ်ပြတ်နေတဲ့ဟာကိုရှင်းပြတာပဲမဟုတ်လားရှင်းပြတာလည်းမခက်လည်းမခက်ဘူးကောဒါရှင်းပြတာလေတော့ဟာတို့ဆိုရင်ဒီအသည့်ကိုသိပြီးတော့မရောက်ပါဘူးအဲ့ဒီလိုအသည့်စီကိုပေါ့နော်အကြာကြီးနေနေရပဲကုစားရည်ရေးဒီစားရည်ရေးရေးဟုတ်တော့လားဘုဒ္ဓတိပရေးလိုက်အမိလေးသားပညာဥထူရေးလိုက်ပေါ့နော်နင်းနေရပဲအဲ့ဒါတွေမရေးရင်ဟောပြင်းနေလားဆိုပြင်းမအောင်ခါရတာရွှေရင်တော်ဟောတယောက်ထဲနင်းနေရပဲပေါ့ခါတော့အဲ့ဘာလဲဘယ်လိုများကနင်းနေပါလဲလို့အခုဆိုရင်တော့ပြန်တွေးကျင်တဲ့စိတ်ပေါက်တော့နော်ဘာမှလည်းမရှိပဲနဲ့ဘယ်လိုလုပ်ပြီးတယောက်ထဲမင်းကဘာလုပ်နေတာဒုန်းလို့တော့မေးကျင်တဲ့စိတ်ပေါက်တယ်အဲ့တော့ငါဘာပြန်လုပ်နေလို့ ਆ လဲလို့တော့ထိတဲ့ဖြစ်တယ်ဟုတ်တော့ငါစိတ်ထဲမှာတော့ဒါဝင်ဖြစ်နေတာပဲအဲ့ဒီအချိန်မှာမင်းကသောတာပန်တက်ပလားပေါ့တက်သေးပါဘူးဟုတ်တော့အဲ့ဒီအသည့်တွေပဲကွာနေလိုက်တာပဲလေကိုရှောင်းပြီးတော့ခါတဲ့ဝိတုဒ္ဓိမဲ့လှုပ်လိုက်ပြိလင်နာပညာဝတ္ထုလှုပ်လိုက်ဟိုအသည့်တွေရရရရလာတာရရရလာတဲ့ခါကျတော့โอ้หลุเป้နေတယ်ဟိုဘက်ကရွာကအလူပွဲကြီးကမီးတွေထွန်းလို့ပေါ့ကွာဟုတ်ဩကတော့အဲ့ကွာနေကြည့်လိုက်လို့ရှင်ဒီအလူပွဲကြီးကိုမြင်နေရဟုတ်ဩဒါဘာလုပ်တာတော့ပေါ့မဖြစ်လည်းဗျာဩဘာလုပ်တာတော့တော့ဖြစ်လာတော့ဒါတို့အလူပေးတာဧဒါပဲလို့မှန်လို့လားပေါ့နော်အဲ့လိုနေပြီးတော့သူတို့ဟာဟာမဟုတ်ဘူးပဲတဲ့ဆိုတော့ကောမြင်လာပါတော့တွေးရပါတော့เนาะဘာကြောင့်အဲ့လိုမျိုးလို့ပြီးရတော့အဲ့လိုမျိုးလို့ဒါဝေးပါတွေကလည်းရှိတာမဟုတ်ဘူးဒီကနေစိုက်ထားတဲ့ဟာတွေကနေရလာပါဘွဲယုံအမဘွဲယုံကပစံရပါမို့လားအဲ့ဘွဲယုံကလည်းကုသပစ္စည်းကိုသူ့တွေရောင်းအောင်ဆိုတော့တော်တော်ချီးတာမို့လားဒီကစိုက်တဲ့အပင်ဟာအသီးနာဟုတ်ဒီပတ်ဒီမရဘူးဆိုရင်ဟောအဲ့ရှောင်းကျွေးရတော့မဆက်နိုင်ဘူးဆက်နိုင်တာအဲ့လိုလေဟမ်ဒီလူတွေကမွဲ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 လာတာလို့ဟုတ်လားအဲ့ဒါတည်ရတာပြီးတော့လေသူကတခါတော့ဘာမလုပ်ဘူးလှုပ်ချင်ပါပေါ့နော်လှုပ်ပြီးတော့ပဲကြာတော့ဆွဲသွားပြီလို့ဆိုမှာဒါမျိုးကိုလှုပ်ချင်ပြီတော့နောက်ခုလေနော်ဟောအဲ့လိုဖြစ်သွားတာကြာဟာလူတွေမှာမားတာပဲလို့ပေါ့နော်အလိုအဲ့ခါတိုင်းကာမကုသိုလ်ကွန်နေရောအပြည့်မြင်သွားပြီပေါ့နော်တခါယူဝကုသိုလ်ပရိစိတ်ကြတာ၄အကြောင်းနေတရားထိုင်လာကြတာ၄အကြောင်းနေအဲ့တော့ပုံမှာဆိုတော့လုံးကြတာပေါ့ကွာနော်ဟာဝိဇာရီရောဟုတ်လားအဲ့လိုတရားထိုင်တဲ့သူတွေရောမျိုးမျိုးတွေ့တယ်ပရိစိတ်တဲ့လူတွေရော
သူတို့ကတည်းကဘာတွေတော့ဘာတွေတော့ဟုတ်တော့လားနော်ဘာလုပ်တာတော့ကိုယ်အဲ့ဒါဘယ်မှစိတ်မရောက်ခဲနဲ့ဟုတ်တော့ဒီမှာတည်းပဲစိတ်နေနေအောင်ဆိုတော့ဟာဒါဆိုရင်တော့လည်းပဲစိတ်ဆိုတာသွားသွားနေတာပဲဥစ္စာမထင်းသေးတာထားကြွလားဟုတ်ကူးတီကူးတော့ကုတ်ကူးတာပါနော်အဲ့ဒီလိုမျိုးလို့သူတို့ထိမ့်ပြီးနေနေပြီဆိုတော့ဘယ်စိတ်ကူးမှာတော့နော်အဲ့လိုအနေပြီးတော့သူတို့လည်းစကားစင်မီလေးတွေပြောပါကြတယ်ဆိုတော့ကိုယ်ကလည်းတိသွားတာတော့ဒီပါတွေကိုလည်းဒီဟုတ်တော့လားနော်နောက်ဆုံးပြီးအာယပါတော့အရင်တုန်းကတည်းကဒီတရားကိုဒီရွှေပြင်းတဲ့မရောက်ခင်ကတည်းကအာယပါပေါက်ခင်ဘူးတာကိုသိတာကိုတရားလို့မထင်ပါဘူးအဲ့ဒီတော့လည်းဒီအာယပါကိုပေါ့လေအာယပါလို့လည်းမသိပါဘူးအဲ့ဒီတော့ဖေတပိပလည်းပဲဘာမှမရှိတာပဲဆိုတာဟာတော့ကိုယ်နေဆိုင်ဆိုင်သွားတာပေါ့နော်အဲ့ပါဆိုင်သွားတဲ့အခါကျကြောက်เสียလဲသိပြီကြောက်ချင်တော့မက်เสียလဲသိမမက်ချင်တော့ပေါ့နော်မရှိပါမရှိတာဆိုတဲ့အခါကျတော့ဟောအဲ့ဒီစီကိုလည်းပြန်ရောက်တဲ့အခါကျကိုယ်ပြောစင်တော့ဒီယူပါနဲ့အာယူပါလဲရောက်တာဟုတ်ကွာရောက်ပြီလို့ဆိုတဲ့အခါကျတော့ဟာဒီယူပါအယူပါရေကာဘကုလိုရေအဲ့ဒါတွေကိုကိုကနေပြီးတော့ပယ်ပြီးသွားတဲ့ဟာကကိုကလွတ်လပ်ခြင်းချသွားတာလွတ်လပ်ခြင်းချသွားတဲ့အခါကျတော့ဘာနဲ့တွေ့တွေ့ဘာမှမဖြစ်ဘူးဟုတ်တော့နော်အဲဘာနဲ့တွေ့တွေ့ဘာမှမဖြစ်ဘူးလို့ဆိုတဲ့အခါကျတော့အဲအဲ့လိုပဲကိုလည်းပဲပြောလို့ဆိုတော့စိတ်ဖြောက်သွားတာလို့ပြောကြတာတော့ဟုတ်ပါရဲ့စိတ်ဖြောက်သွားတဲ့အခါကျတော့လုံးဝမလွန်ကျူတော့တာဆိုတော့အေးမလွန်ကျူတာကြောင့်လို့ဖြစ်တဲ့သူ့ရဲ့လွန်ကျူချက်ကနေဖြစ်တဲ့အကောက်အကွေမျိုးတဲ့ပြက်သွားတဲ့ဟာမျိုးမရှိတော့ဘူးတော့မရှိတော့ဟောငါဒီတော့ဘုံမှာတယောက်တည်းပြောနေတာဘာလို့ပြောတာတုံးလို့မေးရင်ဒါတည်းပြောတာဟုတ်လို့ဟုတ်တော့ဖြောင်းလို့ပြောတာဟောပါတော့ဖြောင်းတယ်ပြောတာမဖြောင်းရင်ကိုကလှုပ်ချင်ဒီကလှုပ်ချင်ဟုတ်ဖြစ်ချင်းတရားဖြစ်ချင်းတရားဖြစ်ပါမော်လားဟုတ်ပါဘူး။အော်လို့တကယ်တော့စိတ်ဖြောင်းသွားတာတော့လူတာဟုတ်လို့နော်။မှန်ပါဗျာ။စိတ်ဖြောင်းတယ်ဆိုတာကတော့ကံလုပ်ပြီးတော့ဖြစ်တဲ့ကံလုပ်တော့စိတ်ပေါက်ထားတယ်ဟာပေါ့နော်။မှန်ပါ။အဲကံလုပ်တယ်ဆိုတာကျူးလွန်လိုက်တယ်ဆိုတာပေါက်သွားတာမလား။မှန်ပါ။ကံနေပြီးတော့ရုပ်တွေပြီးအပြောအပြုအနေတွေဆိုတဲ့ရုပ်တွေဖြစ်တဲ့အချိန်အထိဆိုပေါက်သွားတာပေါ့လား။မှန်ပါ။အဲ့လိုပေါက်သွားတာနေပြီးတော့ကဲလှုပ်ပြီးသွားကံနေအပြောပြုနေတယ်လွန်ကျူးပြီးသွားပြီဆိုရင်အဲ့ပေါက်တာတော့ရှိတော့ဘောနော်ဝါသွားပြီပေါက်တာရှိလို့ဝါသွားပြီမလို့ဟောကိုကအဲ့ခွဲကြံခဲ့တဲ့အပြက်တရားဟောကိုစီမကြံခဲ့တာဟောလားဟောအဲ့ဒါလည်းသိရပါဗျာနော်အဲ့လိုကသိပြီးသွားရင်တော့ဘာပဲလူကတကယ်ကိုအဖြောင်းဖြစ်သွားတော့တာဗျာနော်အဖြောင်းဖြစ်လို့လည်းပဲပဲလူကြီးများအတိတွေရှိတဲ့တုံးလို့မင်းဘာမှရှိတာဖောက်ပါဘူးဗျာနော်ဥပမာအတိအနံလေးတစ်ခုညားပဲဆိုမွေးရယ်ဆိုတော့တပါပင်တော့ဟာလိုက်ရှာလိုက်ရှာကဲမင်းတော့ဒီပေရှာနေတာပဲဗျာနော်တကယ်တော့လည်းပဲဟိုရင်းလေးတွေရှိတာဟိုအပင်လေးတွေအမြည်ဒါကပ်ပြီးတော့ပဲပေါက်ပြီးခလာဟိုတော့ขอเลยทีมาครับหรือบ่ถ้าว่าเราก็เลยบอกได้ว่าไอ้สึกอ่ะตะเกยสรเอาอะห่มตู้เนี่ยที่ปุ๊บป้าสิบาสิบาป้อเลยสรอภิเผยบอกว่าเนาะไอ้หนูนี่ถ้าตัวเลยตู้เฉยจ่ายตัวเลยป้อไปป่วยน่ะป่วยน่ะมวยน่ะบ่ตาကိုယ်တော်ရဲတော့တိစရံလို့ပေါ့နော်အဲ့လိုပဲပွဲတာပေါ့လားယဉ်ကြီးသားပဲသူဟာလည်းသိကြည့်ရလည်းမဟုတ်ဘူးအဲ့လိုပဲဒါသူအရှိအတိုင်းထားတိုင်းကိုကသူတင်စားပြည်နေမှာဟုတ်လားအဲ့ဒါဆိုတော့စိတ်ဖြောက်နေလို့ပေါ့နော်ဟုတ်ငါကြောက်ခဲလေးတွေကောက်ချင်တယ်ဒီတောင်ပေါ်မှာကြောက်ခဲလည်းအမျိုးမျိုးရှိတာပေါ့လားဖြူဖြူလည်းရှိမဲမဲလည်းရှိဟုတ်တယ်ဗျာနော်မာမာလည်းရှိပြောလည်းရှိကြောက်ခဲတွေမျိုးမျိုးကောက်ထားရင်လည်းပဲကောက်တာပဲဟာလို့ဒီတော့ဟောရှိကြောက်ခဲတွေတိတာပဲအဲ့လောက်တော့လည်းကောက်အားတဲ့အနေထားမရှိဘူးပေါ့ပါ
စိတ်ကတော့အဲ့လိုလည်းဖြစ်တယ်ဗျာတော့သူဘာမှအပြစ်မရှိတဲ့အရာတွေကိုကိုယ်ကနေပြီးတော့ဒါတော့တွားတဲ့သူဖြူဖြောင်းနေတဲ့ခါကျတော့အာနာနေတဲ့ခါကျလှုပ်ချင်တာအကြောင်းပြောပါတယ်နော်ဒါဟောဒါကြောင့်ကိုယ်ဘာလှုပ်နေတာမှမဟုတ်ဘူးအဲတစီရံသားလား6ရံငါတော့ဒီပါပဲလို့ဘုလိုဆိုတော့ငါသူ့ကိုငါနာမကောက်အောင်ခါတာလဲရွတ်တာဖြစ်ဘူးမန္တန်လဲရွတ်တာဖြစ်ဘူးမေတ္တာလဲပို့တာမရှိဘူးပါနော်အဲ့တော့အဲ့မဲ့ဘာလောက်တာမှမဟုတ်ပဲလေအကယ်လို့၆ပါလားနော်တမန်အဲ့အဲ့လိုပဲတကယ်ကအရှိဖြစ်လို့ကိုယ်လာ၆ပဲဆိုရင်တော့ကိုယ်ကတော့ရှုံးကိုရှုံးနေလို့သူ့ကိုနှင်ထုတ်ဖို့ရအတွက်မန္တန်လည်းမရှိဘူးကာထာလည်းမရှိဘူးဟုတ်တယ်လားနော်တမန်ဒုလည်းမရှိဘူးဓာလည်းမရှိဘူးကာထာပါတမန်အဲ့လိုကိုထားတာလားနော်တမန်ဘာမှသူ့ကိုဘယ်နဲ့ခုကမယ်လို့လည်းမရှိဘူးလို့ဆိုရကြသူလိုက်ကိုပြေးရတော့ပေါ့နော်တကယ်တော့သူရှိတဲ့ဟာကြီးဆိုရင်လည်းလိုက်ပါပဲပေါ့နော်လိုက်လို့ပြေးရမှာပဲဒါပြေးရမယ်ဆိုရင်အာတည်ပါပဲပေါ့သူငါ့ကိုဘာလို့လိုက်မှာတော့ဘာလို့ငါပြေးရမှာတော့သူငါ့ရဲ့ကုတ်ကတွေးကိုခံစုပ်ချင်လို့ငါ့ကိုလိုက်တယ်ပေါ့နော်ဟာငါ့ကုတ်ကတွေးလူဘာလို့စုပ်ချင်တာတော့ဒီယုံလေးတွေသူတို့ကသူတို့ပြောနေကြတာကွာလာလေးတာတယ်ဆိုရင်အဖိုးမတကွိကွိတကွားကွားနဲ့သူတို့ညာဘက်ဆိုရင်ပြောကြတာကွာဒီလားသူတို့တော့ဒီတစီကကုန်သွေးမစုပ်ဘူးတဲ့လားပေါ့ဟုတ်လို့လားနော်အဲသူတို့ကုန်သွေးစုပ်မယ်ဆိုရင်ဟိုလူကုန်သွေးစုပ်ဖို့ရအတွက်ချောရတာတဲ့ဘာမှကိုအထဲဘုံမလို့ဘူးလေနော်တခြားတစ်ခါပုတ်တည်ရုပ်လေးကြီးကောင်းပလောင်တွေရှိတာပါတော့တခြားတကယ်ကြည်လေးတွေလည်းရှိတာပဲကွာเนาะသူတို့လည်းဘာမှကိုသူတို့အဲ့လိုကုန်သွေးစုပ်ပဲဆိုရင်စုပ်ချင်စရာတွေပဲကွာเนาะအာဟုတ်ပါဘာလို့အဲ့ကားဝါလို့တစ်ရက်၆ဆိုတာကွာတစ်ရက်လည်းအကုန်လုံးမြင်တော့တာပါတော့မကြောက်တတ်တာလည်းမဟုတ်ဘူးတစ်ရက်တော့เนาะတကယ်တွေးလိုက်တယ်ကွာမရှိဘူးဗျာမရှိနိုင်တော့ဟုတ်တယ်အရှိတွေကိုလည်းထောက်စားတွတ်ချက်နိုင်တော့ဟုတ်တယ်အဲ့လိုတွတ်ချက်တာပဲကွာတော့အဲ့တွတ်ချက်တာဖြီးနေတာပဲဖြီးနေတာပဲသူ့ငိုတော့ကတိထားခဲ့တဲ့ဟာမလေးတစီဆိုတာလူကုန်သွေးစုပ်တာဟုတ်တယ်လားနော်ပြောတော့မဟုတ်လားလူကုန်သွေးစုပ်ခွေရံတွေပြော၆တာပြောတော့ဟုတ်ဘူးဗျာတော့ဘာမှမဟုတ်ဘူးအဲ့တော့အတိတွေဟာကိုမတိတဲ့အတိမားတွေကိုပြန်မဖြီလို့ရှိရင်ဒီအတိမားတွေကပဲလွန်မိုးပြီးတော့နေနေမှာပဲเนาะဟုတ်ပါဘူးအဲ့ဒါဖြစ်တာပဲဒီအမှတ်လောက်တယ်စလားဟမ်အဲ့ဒါတွေကိုပြန်ဖြီမဖြီတာပဲဖြီတာပဲဟွာဖြီတာဖြီချင်ဖြီတာပဲဟုတ်တယ်ကြောက်စရာလည်းကြောက်စရာတိုင်းမထားဘူးဟုတ်တယ်ဗျာမဆရာတိုင်းမထားမယ်နဲ့ဟုတ်အဲ့ဒါကိုဖြီပြီးတွက်ချက်ကြည့်တဲ့ခါကျတော့ဟုတ်တယ်ဖဲမတော်လို့ကြောက်စရာကအဲ့လိုမဆရာကတကယ်ကြည့်တော့လည်းဖြီကြည့်တော့လည်းကြောက်စရာဆိုတဲ့အရာဖြည့်ကြည့်တော့ရှိမှာမဟုတ်တော့ရှိဘူးကွာဟုတ်တယ်ရှိတယ်ရှိတယ်အဲ့တော့ကြောက်စရာမဆရာကိုဖြည့်ကြည့်ပြီးတော့ဆိုတော့ကိုယ်စီမှာရှိတဲ့ဟာပဲကြောက်မှန်နေအောင်ပြန်ကိုယ်ဝိဘက်ရှိတယ်ဆိုတော့ဆွဲတော့ဆွဲနေတာပေါ့နော်ဆွဲပြီးတော့အဲ့ဒီဆွဲတာဟုတ်ဟုတ်လားဟုတ်တော့ကွာတလို့ပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ဘာဟုတ်ဘူးနော်အဲ့လိုဖြစ်တာကွာအဲ့လိုဆိုတော့ဖူးစိတ်ပါစိတ်လဲအဲ့လိုနဲ့ကုန်တာပဲဗျာမှန်ပါဗျာအားလို့ဥက္ကနာနဲ့ငါနဲ့အိတ်တယ်ကျောင်းတော်ဥက္ကနာအိတ်ပြောသွားရင်ငါ့မပြောဟာသူ့နိုးတယ်ငါငါစိတ်ထဲမှာပေါ်လာတဲ့အရာတစ်ခုချက်ချင်းထပြောတာပေါ့ကွာဟာဥက္ကနာရေလို့ချစ်တယ်ဆိုတာဘာလဲလို့ဆိုတာကျော်တိမိတယ်ဗျာလို့ဒလားမှန်ပါအဲ့လိုပြောရင်ဆိုညာဟုတ်တာအဲ့လိုလာတယ်အဲ့ဒါရင်သိပါဘူးတဲ့သူကအဲ့လိုပြောတာပေါ့နော်ကိုယ်စိတ်ထဲကပေါ်လာတဲ့အရာတစ်ခုကိုဟာဒါစိတ်ထဲကနေဖြစ်နေတဲ့အရာပဲတကယ်တမ်းတော့မဟုတ်ဘူးလို့ဆိုတာမျိုးပေါ်သွားတာပေါ့ပေါ်သွားတဲ့ခါကျတော့ဒါပြီးတော့တာပဲရပဲနော်မှန်ပါပါဘူးအဲ့လိုမျိုးလို့မဝေဝါးရင်မတွေးခေါ်ရင်တော့လည်းပဲပေါ်လာတော့တစ်ချက်တည်းပေါ်လိုက်တာတစ်ချက်တည်းပေါ်လာတယ်ဟုတ်တယ်အဲ့ဒီချက်တဲ့ပေါ်လာရင်တော့ဟာဒီအတားကြီးကဒီလိုဟုတ်သွားပြီဆံမျိုးဟဲ့လို့ဖြစ်သွားတာပေါ့တော့ဟုတ်ရမှာပါဟုတ်တယ်နော်ဟုတ်တယ်အဲ့တော့အရိယာမဲဆိုတဲ့ဟာတွေကလည်းပဲစ
စားရရှိတဲ့အတိုင်းကြီးဘွားလာတော့လို့ဆိုပြန်လို့သိစိတ်ထားမနေနဲ့လို့ပြောအောင်ပါတော့နီးပြီလားဆရာလေးမတင်ရောက်ပြီလားမတင်ရောက်ပြီတော့ကတော်ကြတော့လို့နော်ဟုတ်ပြီ